အားလုံးပဲမင်္ဂလာပါ UK Match TV ရဲ့ Facebook နဲ့ YouTube Channel ကနေជួសសួរပါတယ်ကျွန်တော်တို့ဒီကနေ့ဒါဘယ်လိုပြောမလဲဒီကြာပေးနေမှာတော့ဒါတကယ့်ကိုခြေစပွဲတွေကစားခဲ့ကြတယ်အထူးသဖြင့်အာရှဆုံးခြေစပွဲက2022ကာတာကမ္ဘာဖလားပြိုင်ပွဲကြီးတွေကစားခဲ့တာပါဆိုတော့အာရှဆုံးကကျွန်တော်တို့တတိယအဆင့်ကိုရောက်ပြီးအုပ်စုမှာ5သင်းပတ်လည်နှုတ်စုခွဲကန်ကြတယ်ဒါအုပ်စုအိမ်မှာဆိုရင်တကယ့်အသင်းကြီးတွေမှာကိုရီးယားတို့ဆီးရီးယားတို့အီရတ်တို့လက်ဘနွန်တို့ UAE တို့အီရန်တို့ပါပြီးတော့အုပ်စုဘီမှာတော့ဒါတစ်ဖက်ကဆော်ဒီအာရေဗျာတို့ဒါတရုတ်တို့ဂျပန်ဩစတြေးလျအိုမန်နဲ့ဒါဗီယက်နမ်တို့ပါတယ်သူကြကြအရှိတောင်အာရှတဲ့ကနေဗီယက်နမ်နဲ့ချေစပွဲအောင်လာတယ်ဒါအုပ်စုအိမ်မှာဆိုရင်တော့တကယ့်ကိုဂျပန်စားတဲ့အသင်းတွေထဲမှာတောင်ကိုရီးယားလည်းပါတယ်တောင်ကိုရီးယားကတကယ့်ကိုဒါဒီအမှန်တမ်းပြောရင်ဂျပန်နဲ့ကိုရီးယားဟာတောင်မေရီဒီအာရှဆုံးမှာအမြဲတမ်းချေစပွဲအောင်နေကြတဲ့အသင်းတွေပဲသူတို့နှစ်သင်းကလည်းအမှန်တိုင်းပြောရင်တော်တော်ကိုဒါဒီချိန်ကမ္ဘာဖလားပြိုင်ပွဲဟာသူတို့တကယ့်ကိုခတ်ခဲတယ်လက်ရှိမှာအာရှဆုံးမှာကချေစပွဲတိုက်ရဲအောင်ထားတာကအိမ်ရှင်ဖြစ်တဲ့ကာတာတသိမ့်မဲ့ရှိတယ်ဆိုတော့ကာတာချေစပွဲအောင်ပြီးတော့အာရှဆုံးကပုံမှန်အားဖြင့်၄နေရာခွဲရတယ်ခါကြရင်တချို့နှစ်တွေမှာ၅နေရာထိရတယ်ဒီတစ်ခေါက်ကတော့အုပ်စုပထမရတဲ့အသင်းဒုတိယရတဲ့နှစ်သင်းကတိုက်ရဲချေစပွဲအောင်ပြီးတော့တတိယရတဲ့အသင်းကဒါပလေးအော့ပုံစံကစားရမယ်ไอ้กะနိုင်เนี่ยအသင်းကနောက်ထပ်ဒါဘယ်လိုပြောမလဲနောက်ထပ်တိုက်ကတိုက်ကြီးကအသင်းတစ်သင်းနဲ့ထက်ကန်ရမယ်ဆိုတော့ကျွန်တော်တို့အုပ်စုအေမှာကျွန်တော်တို့ဒါတောင်ကိုရီးယားကဆီးရီးယားနဲ့ကန်ရတယ်တောင်ကိုရီးယားအနေနဲ့တကယ်ကိုဒါပရီးမီးယားလိဂ်ကစားမအခြေဆိုင်တွေတော်တော်လေးပါလို့တကယ်လည်းအတွေ့အကြုံရှိတဲ့ကစားမတွေနဲ့ပွဲထွက်လာတယ်ဒီနေ့ပွဲမှာဒီကိုရီးယားကိုကယ်သွားတာကတော့ဆီးရီးယားဆိုတာကစစ်ဖြစ်နေလို့တော်တော်လေးဒုက္ခရောက်တယ်လို့ထင်ပေမဲ့တကယ်တော့လူကောင်းကစားမတွေမရှိပေမဲ့လည်းတင်းဝက်တကယ်ကောင်းတယ်ကိုရီးယားကိုကောင်းကောင်းဒုက္ခပေးကစားသွားတယ်ဒါအထူးသဖြင့်ကိုရီးယားကအေးအေးဆေးဆေးနိုင်မယ်လို့မျှော်လင့်ထားရင်ကဒါမထင်မှတ်ပဲချစ်ပါကူဒါပေမဲ့ဒါတောင်ကိုရီးယားအတွက်ဒီသူတို့ရဲ့အဓိကကစားမဆွန်ယောင်မင်းက88မိနစ်ကြာမှပဲအနိုင်ကိုသွင်းလို့ကိုရီးယားက2ဂိုးကိုနဲ့နိုင်တယ်။ဒီပွဲကကိုရီးယားအတွက်တကယ့်ကိုရေးပါတယ်။ဘာလို့လဲဆိုတော့သူတို့အုပ်စုမှာကမထင်မှတ်ပဲနဲ့ပြိုင်ဘက်အသင်းတွေရှိတယ်။ဒါပေမဲ့ဒီအုပ်စုမှာတကယ်ကောင်းတဲ့ခြေစွမ်းအောင်ခြေစွမ်းအောင်မှုတဲ့အမြဲတမ်းဒီဘက်နောက်ပိုင်းနှစ်တွေမှာခြေစွမ်းအမြဲအောင်လေးရှိတဲ့အီရန်အသင်းပဲ။အီရန်ဆိုရင်ဒါ UAE ရဲ့ကွင်းမှာအဝေးကွင်းမှာသွားကန်ပြီးတော့မှတကိုးကိုမရှိနိုင်တဲ့ထရီမီသွင်းသွားတာပါ။ကျွန်တော်တို့ဖော်တိုမှာကစားနေတဲ့ကစားမှာထရီမီသွင်းသွားသလိုနောက်ဇင်းနစ်မှာကစားနေတဲ့အဇူပါတဲ့အဇူစန်ဒာအဇူမွန်ဆိုတဲ့ကစားမဆိုရင်တကိုးသွင်းသေးတယ်ဒါပေမဲ့ဂိုးမပေးလို့ဒါပေမဲ့ဒီအုပ်စုကိုကျွန်တော်ကြည့်တဲ့ခါမှာကိုရီးယားကဆီးရီးယားကို2ဂိုးတကိုးအီရန်နဲ့လက်ဘနွန်ကိုမရှိသေးကြပြီးတော့ UAE ကအီရန်ကိုအင်ကွေးမှာရှုံးသွားတယ်ဆိုတော့ဒီအုပ်စုမှာကျွန်တော်ကစားပြီးတာကျွန်စုစုပေါင်း3ပွဲကံပြီးသွားပြီးတောင်ကိုရီးယားအသင်းထက်အီရန်ကပွဲတိုင်းနိုင်ကိုမတ်ရထားတယ်ကိုရီးယားကတော့3ပွဲမှာ9မတ်2ပွဲနိုင်တပွဲသေးကြပြီးတော့ UAE က2မတ်လက်ဘနွန်က2မတ်အီရန်နဲ့အီရန်လည်းနှစ်မှတ်ကိုဆီးရီးယားတမှတ်ပဲရတယ်ဆိုတော့တေချာတာတော့ဒီအုပ်စုကအီရန်နဲ့ကိုရီးယားကတိုက်ရိုက်ချစ်စပွဲအောင်ပြီးတော့တတိယနေရာအတွက် UAE တို့လက်ဘနွန်တို့အီရတ်တို့ဆီးရီးယားတို့၄သင်းလူရမယ်ဒါပေမဲ့အုပ်စု B ကတော့ထူးထူးခြားခြားမထင်မှတ်ပဲရုန်းကန်နေရတာကကမ္ဘာ့ဗလာပြိုင်ပွဲတိုင်းကိုဒီဘက်နောက်ပိုင်းနှစ်တွေမှာတောင်းလျှောက်ချစ်စပွဲအောင်နေတဲ့ဂျပန်ပဲဂျပန်ကတကယ့်ကို struggle ဖြစ်တယ်ကျွန်တော်တို့အဖွင့်ပွဲသူတို့တရုတ်ကိုနိုင်ပြီးတယ်တရုတ်မနိုင်ခင်မှာသူတို့အစောပိုင်းတုန်းကသူတို့အိုမန်ကိုအိမ်ကွင်းမှာရှုံးနေအဲ့တော့မှတရုတ်နဲ့နိုင်ကစားတယ်သူတို့တရုတ်နဲ့အိုမန်နဲ့နှစ်ပွဲကံပြီးတဲ့အချိန်မှာတပွဲနိုင်တပွဲရှုံးထားတယ်ဂျပန်အတွက်တကယ့်ကိုအရေးပါတယ်အခုသွားကန်ရတာကဆော်ဒီပေါ့ဒီအုပ်စုမှာကဆော်ဒီရဲ့ဂျပန်ရဲ့ပြီးတော့မှဩစတြေးလျရဲ့၃သင်းကအဓိကခေါင်း၃သင်းပဲဒီတက်မှာထူးထူးခြားခြားအရှိတောင်အာရှကဒီ BNL နဲ့ချစ်စပွဲအောင်လို့တတိယအဆင့်ရောက်တယ်ဒီပထမပွဲမှာ BNL နဲ့ဒါဘယ်လိုပြောမလဲဒီတရုတ်တို့အကျိတ်နဲ့ကံပြီးတော့မှဒါတရုတ်ကအချိန်ပိုမှာနိုင်ပြီးတော့ 3-2 နဲ့နိုင်ပြီးတော့သူတို့သုံးမှတ်ရသွားတယ်အချိန် Saudi Arabia နဲ့ဂျပန်ပွဲပေါ်ဩစတြေးလျဆိုရင်တကယ်ခြေစွမ်းထက်သလိုကစားရခတ်တဲ့ Oman ကိုသူတို့3ဂိုးတကိုးနဲ့နိုင်လို့ဒီအုပ်စုမှာသူတို့ပွဲတိုင်နိုင်ထားတယ်ဩစတြေးလျကဒါ2006ခုနှစ်ကမ္ဘာဖလားပြိုင်ပွဲမတိုင်မီမှာအာရှဆုံးကိုသမုဒ္ဒရာဘိုင်းကနေပြောင်းလာပြီးခါအာရှဆုံးရဲ့တနေရာကိုခြေစပွဲအောင်တဲ့အသင်းဖြစ်လာတယ်ဒါဒီပွဲမှာလည်းသူတို့3ဂိုးတကိုးနဲ့နိုင်ပြီးတော့သူတို့ခြေစပွဲအောင်သွားပြီးတော့ဒါတစ်ဖက်မှာတော့ဒါဒီ Saudi Arabia နဲ့ဂျပန်ပေါ့ဂျပန်ကတော့ကျွန်တော်တို့လုံးဝမျှော်လင့်ထားတဲ့အခြေအနေမျိုးရှိတယ်။ဘာကြောင့်လဲဆိုတော့ဂျပန်လေဝင်စင်အသင်းက2022ကာတာကမ္ဘာဖလားပွဲမှာမအောင်နိုင်တဲ့အခြေအနေမျိုးထိဒါ pressure ဖြစ်လာတယ်။ဂျပန်မှာဆိုရင်ပြအိုဆာကာကိုအိုဆာကာတို့မီနာမီနိုတို့ပြီးတော့မှဒီတကမီအစာနိုးတို့အပါဝင်အန်ဒိုအပါဝင်တကယ်ကစားမတွေပြယူချီတာတို့ဘာလို့လဲတကယ်ကစားမတွေတော်တော်များများပါတယ်ဒါပေမဲ့လည်းဂျပန်ကဒီတောင်မီဒီအာရှဆုံးမှာတော်တော်လေး struggle ဖြစ်လို့ဒါ Saudi Arabia ကိုတလုံးတည်းသော
ုးနဲ့ရှုံးသွားတယ်ဆိုအဲ့ဒီဘွဲမှာ sorry နိုင်လက်တွေ့တဲ့ကြောင့်ဂျပန်က၃ဘွဲခံပြီးမှအိုမန်ကိုအင်ကွတ်မှာရှုံးတယ် sorry ကိုအဝေးကွတ်မှာရှုံးပြီးတော့ China ကိုတရုတ်ကိုအဝေးကွတ်မှာနိုင်ထားတယ်ဆိုတော့ sorry နဲ့ Australia က၃ဘွဲစီနိုင်ထားတော့ကိုမတ်ရထားတယ်ဆိုတော့လက်ရှိနေထားရဂျပန်တို့ကတော်တော်ကို pressure ဖြစ်တယ်ဂျန်နယ်နှသိန်းကကိုမတ်စီရတဲ့အချိန်၆မတ်ဖြတ်ထားတယ်ဆိုတော့ဂျပန်အနေနဲ့ဒါအုပ်စု၅ဘွဲဆိုတော့ဒါ၁၀ဘွဲကန်ရမယ်ဒီ group မှာလက်ချန်၇ဘွဲမှာသူတို့အနေနဲ့၄ဘွဲစုစုပေါင်း၈ဘွဲကန်ရမှာပေါ့ group ကဒါသူတို့စုစုပေါင်း group က၆ဘွဲဆိုတော့၁၀ဘွဲကန်ရမယ်အချိန်မှာလက်ချန်၇ဘွဲမှာသူတို့အနေနဲ့၉ဘွဲအားလုံးဒီမှာရယူဖို့လိုအပ်တယ်အဲ့ဒါမှမဟုတ်ဂျပန်တို့တော်တော်လေးချီနေကောင်းဆိုးနိုင်တယ်ဆိုတော့ကျွန်တော်တို့သိထားတာတော့ဒါအာရှဆုံးခြေစပွဲတွေကိုဒါတိုင်းရိုက်ခြေစပွဲအောင်နဲ့တတိယအဆင့်မှာတိုင်းရိုက်ခြေစပွဲအောင်နဲ့နှစ်သိန်းစီကဒါ2023ကတာဘာဖလာဘက်ပြန်ပွဲကိုခြေစပွဲဝင်ရမယ်ပြီးတာနဲ့အုပ်စုတတိယရတဲ့နှစ်သိန်းဟာအုပ်စုတတိယရတဲ့နှစ်သိန်းဟာသူတို့နှစ်သိန်းကပလေးအော့ပုံစံမျိုးကြံကန်ရမယ်မူလကပလေးအော့ဆိုရင်သူတို့ကအိမ်ခွေးဝေးခွေးနှစ်ကြော့ကန်ရတယ်ဒါပေမဲ့အခုနောက်ပိုင်းမှာအိမ်ခွေးဝေးနှစ်ကြော့မကန်တော့ဘဲပလေးအော့ကိုတစ်ကြော့တည်းကန်မယ်အဲ့ပလေးအော့နိုင်တဲ့အသင်းဟာဒါတောင်မီရီအာရှတိုက်ကနေရာဝက်ပိုဇီရှင်ရပြီးတော့ဖိုးဘက်ကနောက်ထပ်တိုက်ကြီးကခြေစပွဲအောင်တဲ့အသင်းနဲ့ကန်ရမယ်ဆိုတော့ဒါဒီဂျပန်တွက်ကတတိယပလေးအော့ပိုဇီရှင်ကနေသူတို့အနိုင်ကန်ပြီးတော့မှခြေစပွဲအောင်ဖို့အတွက်နောက်ထပ်တိုက်ကြီးကနေသူတို့ပလေးအော့ကန်မှာဖြစ်လို့ဂျပန်တွက်တကယ့်ကိုပရက်ရှာများလို့နာမည်ကြီးဂျပန်တွက်ကာတာကမ္ဘာဖလားပြိုင်ပွဲဟာသူတို့မပါတဲ့ပြိုင်ပွဲတောင်ဖြစ်သွားနိုင်တယ်ဒါပေမဲ့လက်ကျန်9ပွဲမှာသူတို့အနေနဲ့အမှတ်ကောင်းကောင်းရယူနိုင်ဖို့9ပွဲလုံးမနိုင်တော့မှ6ပွဲနိုင်တပွဲသေးလောက်ဆိုရင်သူတို့ကမျှော်လင့်ချက်ရှိမယ်ဒါဘလို့ပေါ့လက်ရှိနေထားရဟိုဘက်မှာတော့ဒါကိုရီးယားနဲ့ဒါအီဗန်ချီနီကောင်းပြီးတော့ဒီဘက်ကဆော်ဒီနဲ့ဩစတြေးလျတို့အချီနီကောင်းဆုံးဖြစ်ပါတယ်ဆိုတော့ဂျပန်ထိတ်တန့်ကစားမတွေပါသလိုတကယ်နာမည်ကြီးလို့အင်အားကြီးတဲ့ဂျပန်တွက်ဘာကြောင့်ရုန်းကန်နေရလဲကျွန်တော်နားမလည်ပေမဲ့ဒါလက်ရှိနေထားရတော့ဒါအာရှဆုံးခြေစပွဲတွေအကြောင်းကိုတင်ဆက်ပြီးတာပါပြည်သက်တင်နေတဲ့ဘလူမြင်ကြလေကိုယ့်ရဲ့အမြင်လေးတွေကိုကိုမမဝင်ရအောင်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်အကြီးတော်ဘုံအောင်ရမည်